Internet Tele Talk အစီအစဉ်မှာဟောပြောတင်ဆက်မယ့်သူကတော့စာရေးဆရာလင်းတိုင်ညွန့်မြမအမည်ဖြစ်ပါရဲ့ရှင်။1986ခုနှစ်မှာအဖဦးစိုးအောင်အမိတော်တီတီတိုက်တို့မှရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်မှာမွေးဖွားခဲ့ပါတယ်။စာပေလောကရဲ့သူအသက်14နှစ်အရွယ်နဝမာရန်တွင်2000ပြည့်နှစ်ထုံး Beauty Magazine ၌ကျွန်တော်အကြိုက်ဆုံးစာအုပ်တစ်အုပ်ဆောင်ပါဖြင့်ဝင်ရောက်ခဲ့ပါတယ်။ရန်ကုန်တက္ကသိုလ်မှ LLB ဘွဲ့လန်ဒန်မက်ထရိုပိုလီတန်တက္ကသိုလ်မှ BSc Honors ဖွင့်များရရှိခဲ့ပါတယ်။ယခုအချိန်အထိလုံခြုံရေးဝတ္ထု5အုပ်၊စောင်းပါပေါင်းချုပ်10အုပ်၊မဂ္ဂဇင်းချာနယ်များမှစောင်းပါ1000ကျော်နှင့်ဝတ္ထုတို40ကျော်ခန့်ရေးသားပြုစုခဲ့ပြီးဖြစ်ပါတယ်။ယခုအခါအင်းစိန်မြို့နယ်တွင်မိသားစုနှင့်အတူနေထိုင်ရရှိပြီးစာပေများဆက်လက်ရေးသားလျက်ရှိပါတယ်ရှင်။ဟုတ်ကဲ့မြောက်ရီ digital အစီအစဉ်တွေကနေပြီးတော့ Tele Talk program မှာကျွန်တော်ဒီနေ့ပြောကြမယ့်ခေါင်းစဉ်ကတော့ပြူသဘောစွမ်းနဲ့အောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုတည်ဆောက်ခြင်းဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်။အဲကျွန်တော် English လို့ပြောမယ်ဆိုတော့ fuel your life with positive energy ပေါ့။သင်ရဲ့ဘဝကိုအပြူသဘောစွမ်းအနေနဲ့ကျွန်တော်တို့ဘယ်လိုတည်ဆောက်မလဲပေါ့။ဟောကျွန်တော်တို့ဘဝမှာလူတိုင်းဟာအောင်မြင်မှုလိုလားကြပါတယ်။အထူးသဖြင့်ကျွန်တော်တို့လို new democratic country ပေါ့။ထွန်းသစ္စာ democracy နိုင်ငံမှာရှိတဲ့ပြည်သူလူထုအနေနဲ့ကျွန်တော်တို့ဟာလက်ရှိအခြေအနေမှာအောင်မြင်မှုကိုအလုံးမဲ့ဆာလောင်မှုတိတ်ပါတယ်အထူးသဖြင့်လူငယ်တုတွေမြန်မာလူငယ်တွေဟာလည်းကမ္ဘာလူငယ်တွေဂျပန်လူငယ်တွေစင်ကာပူလူငယ်တွေအမေရိကန်လူငယ်တွေစသဖြင့်ကမ္ဘာလူငယ်တွေနဲ့တန်းတူကျွန်တော်တို့ဟာလက်ရှိအခြေအနေမှာအောင်မြင်မှုလိုလားချပါတယ်အဲ့တော့တဝူးတယောက်ချင်းအောင်မြင်မှုပေါ့ personal success ဟာကျွန်တော်တို့နိုင်ငံနဲ့လူမျိုးအောင်မြင်မှုနဲ့အများကြီးဆက်စပ်မှုရှိပါတယ်ကျွန်တော်လူတယောက်အောင်မြင်လာတယ်လူတယောက်အောင်မြင်လာတယ်ဆိုရင်ကျွန်တော်အောင်မြင်လာတယ်လင်းတိုင်းညွန့်အောင်မြင်လာတယ်လင်းတိုင်းညွန့်အောင်မြင်လာတယ်ဆိုရင်လင်းတိုင်းညွန့်မိသားစု family အောင်မြင်လာတယ်ဒါကဘလို့မှညင်းလို့မရပါဘူး။အဲ့တော့ကျွန်တော်ကမြို့နယ်တစ်ခုမှနေတယ်ကမာရွေးမြို့နယ်မှာ။ကမာရွေးမြို့နယ်မှာရှိတဲ့မိသားစုတွေအများကြီးအောင်မြင်လာရင်ကမာရွေးမြို့နယ်ကြီးအောင်မြင်လာမယ်။အဲရန်ကုန်မြို့မှာရှိတဲ့မြို့နယ်တွေအများကြီးအောင်မြင်လာရင်ရန်ကုန်မြို့ကြီးအောင်မြင်လာမယ်။ရန်ကုန်တိုင်းဒေသကြီးမှာရှိတဲ့မြို့တွေအများကြီးအောင်မြင်လာရင်ရန်ကုန်တိုင်းဒေသကြီးအောင်မြင်လာမယ်။မြန်မာနိုင်ငံမှာရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေအားလုံးအောင်မြင်လာမှကျွန်တော်တို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကြီးဟာအောင်မြင်လာမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့နိုင်ငံတော်နဲ့လူမျိုးအောင်မြင်မှုဟာဘယ်ကစလဲ။ကျွန်တော်တယောက်ချင်းအောင်မြင်မှု personal success ကစပါတယ်ကျွန်တော် personal success ကမှဒါလည်း country nation success ကိုခေါ်ရဲနိုင်ငံနဲ့လူမျိုးအောင်မြင်မှုတည်ဆောက်နိုင်မှာဖြစ်တယ်အဲ့တော့နိုင်ငံတော်ချင်းရင်အနစ်နာခံတာတွေပဲခဏပြီးဖယ်ထားလိုက်ကျွန်တော်တယောက်ချင်းအောင်မြင်အောင်စလုပ်ပါကျွန်တော်လင်းတိုင်းညွန့်အောင်မြင်လာတာဒီမြန်မာတယောက်အောင်မြင်လာတာဖြစ်ပါတယ်မြန်မာတွေအများကြီးအောင်မြင်လာမှာမြန်မာနိုင်ငံတော်ကြီးကအောင်မြင်လာမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့လူငယ်တွေအနေနဲ့အောင်မြင်မှုစီကိုကျွန်တော်တို့ဘယ်လိုသွားကြမလဲအောင်မြင်မှုနဲ့ပတ်သက်ပြီးတော့ကမ္ဘာပေါ်မှာကမ္ဘာ success guru ကြီးတွေအောင်မြင်တဲ့ဆိုင်တဲ့ပညာရှင်ကြီးတွေ၄ယောက်ကိုမေးလိုက်ရင်ကျွန်တော်တို့အောင်မြင်မှုနဲ့ပတ်သက်တဲ့ definition က၅မျိုးလောက်ထွက်ပါတယ်။ဘာဖြစ်လို့လဲဆိုတော့အောင်မြင်မှုဟာအမျိုးမျိုးကျွန်တော်တို့ definition ဖွင့်ဆိုလို့ရပါတယ်။ပတ်စံကိုတန်ဖိုးထားတဲ့သူကပတ်စံတွေအများကြီးရှိလာရင်အောင်မြင်တယ်လို့သတ်မှတ်ပါတယ်။နာမည်ကြီးကျင်တဲ့သူကလည်းသူနာမည်တွေကြီးလာရင်အောင်မြင်တယ်လို့ပြောပါတယ်။အများအကျိုးပရဟိတလုပ်ချင်တဲ့သူကလည်းသူကအများအကျိုးကိုလုပ်နိုင်လာလေလေအောင်မြင်တယ်လို့ပြောပါတယ်။အဲ့တော့ကျွန်တော်တို့အောင်မြင်မှုဟာတယောက်နဲ့တယောက်အထိပယ်ဖွင့်ဆိုမှုမတူပါဘူး။ဒါပေမဲ့အောင်မြင်မှုနဲ့ပတ်သက်ပြီးကမ္ဘာကျော် success magazine ကြီးကနေပြီးတော့လူတိုင်းနဲ့ဆိုင်တဲ့အထိပယ်ဖွင့်ဆိုမှုတခုပြောပါတယ်။ဒါကဘာပြောလဲဆိုတော့ success ဆိုတာက pure satisfaction ဖြစ်တယ်။လူတယောက်ရဲ့ကြည်နက်တဲ့စိတ်ခံစားမှုလေးတခုဖြစ်တယ်။အဲ့ဒီစိတ်ခံစားမှုလေးကဘယ်ရရလဲဆိုတော့ from one achievement သူ့ရဲ့အောင်မြင်ပြီးမြောက်မှုတခုကရပါတယ်။အဲ့ဒီ achievement ကကျွန်တော်တို့ဝိသေသလက္ခဏာပေါ့ characteristics နှစ်ခုနဲ့ညီရပါမယ်။ပထမဝိသေသလက္ခဏာသည်ကျွန်တော်တို့ honest သူ့ရဲ့အောင်မြင်ပြီးမြောက်မှုဟာယူသားမယ်ဒုတိယတစ်ခုက challenge စိန်ခေါ်မှုရှိရပါမယ်ဥပမာဆိုပါဆိုကျွန်တော်ကလွတ်လပ်ရေးနေအပြည့်ပြိုင်မှုကပထမရတာလေဒါအောင်မြင်တာပဲကျွန်တော်တို့လွတ်လပ်ရေးနေစာရေးစာကုန်းပြိုင်မှုကပထမရတာလေအောင်မြင်တာပဲသို့တော့ကျွန်တော်ရဲ့အောင်မြင်မှုကအပြည့်ပြိုင်မှုကပထမရဖို့အတွက်ကျွန်တော်ကသူများကိုချီးမထိုးပါဘူး honest ယူသားမယ်၃ယောက်ပြိုင်ပြီးတတိယရတာဟာအောင်မြင်မှုမဟုတ်ဘူးကျွန်တော်ဒီစိန်ခေါ်မှုရှိရမယ်အဲ့လိုနဲ့ကျွန်တော်လူတယောက်ဟာ success ဆိုတဲ့အောင်မြင်မှုတစ်ခုကိုရယူနိုင်ပါတယ်။အောင်မြင်မှုဆိုတာက success တစ်ခုရှိုံနဲ့ successful life လို့ခေါ်တဲ့အောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုမရသေးပါဘူး။အောင်မြင်တဲ့ပုံကိုတယောက်ဖြစ်လာဖို့ဆိုရင်ကျွန်တော်တို့ဘာလုပ်ရလဲဆိုတော့အဲ့ success tree ကို thousands နဲ့ချီပြီးတော့ရာချီထောင်ချီပြီးကျွန်တော်စုဆောင်ရပါတယ်။ဒါကြောင့်မလို့ခုန success tree ကို one and one more and one more စသဖြင့်စုဆောင်လာနိုင်လေလေလူတယောက်ဟာ successful person လို့ခေါ်တဲ့အောင်မြင်တဲ့ပုံကိုတယောက်ဖြစ်လာမှာဖြစ်ပါတယ်။အော်ကျွန်တော်တို့လူငယ်တွေဟာဘဝဆိုမှာအောင်မြင်မှုလိုချင်တယ်ဘဝအောင်မြင်မှုကိုကျွန်တော်တို့ဘယ်လိုသွားမလဲကျွန်တော်အယူဆကတော့ဘဝဆိုတာက life is a passport ကျွန်တော်ကဘဝကိုကားတစ်စီးနဲ့တင်စားပါတယ်
ဘဝဆိုတာကားတစ်စီးလိုပဲကျွန်တော်တို့တွေဟာကျွန်တော်တို့ဘဝရဲ့ driver ပေါ့ကားမောင်းတဲ့သူတွေဖြစ်ပါတယ်ကျွန်တော်ဘဝမှာကျွန်တော်ဒီမိသားစုရှိတယ်ကျွန်တော်မှာမိန်းမရှိတယ်တာသမီရှိတယ်ဆိုရင်ကျွန်တော်ဒီကျွန်တော် family မှာ driver ဖြစ်ပါတယ်ကားမောင်းတဲ့သူပါအော်ကျွန်တော်မိသားစုဒါဆိုရင်ကျွန်တော်ကားပေါ်မှာ passenger လို့ခေါ်တဲ့ခရီးသည်တွေကဘယ်သူလဲခုနကျွန်တော်မိသားစုတွေကျွန်တော်တာသမီတွေဟာခရီးသည်တွေဖြစ်ပါတယ်ဟောကျွန်တော်မိသားစုမှာကြောက်ကျွန်တော်က driver အကယ်၍ကျွန်တော်ဒီ company တစ်ခုမှာအလုပ်လုပ်တယ်ဆိုရင်အဲ့ဒီ company မှာကျွန်တော် manager ဆိုရင်ကျွန်တော် company ရဲ့ MD ကကျွန်တော် company မှာ driver ဖြစ်ပါတယ်ကျွန်တော်ကတော့အဲ့ဒီ company မှာ passenger ဖြစ်ပါတယ်ဒါကြောင့်လူတိုင်းဟာဘဝမှာတချို့ကဏ္ဍတွေမှာ driver role လို့ခေါ်တယ်မောင်းနေရတဲ့ကဏ္ဍကိုလုပ်ရပါတယ်တချို့တွေမှာကျွန်တော်တို့ကခရီးသည်ဖြစ်ပါတယ်အနည်းဆုံးတော့လူတိုင်းဟာကိုယ့်ရဲ့ဘဝကိုတော့မောင်းနေရတဲ့ driver ဖြစ်ပါတယ်အဲ့တော့ life bus ဟာကျွန်တော်တို့ energy bus လို့တင်စားပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဘဝဆိုတဲ့ကားကိုမောင်းမှုအတွက် fuel လောင်စာကတော့ destiny လည်းမဟုတ်ပါဘူးကျွန်တော်တို့ octane လည်းမဟုတ်ပါဘူး positive energy ဖြစ်ပါတယ်အပြုသဘောစွန့်ရင်လည်းဒါကျွန်တော်တို့ရဲ့ဘဝတွေကိုအောင်မြင်အောင်ကျွန်တော်တို့မောင်းနေနိုင်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့အပြုသဘောစွန့်ရည်ဆိုတာဘယ်လိုဟာမျိုးတွေလဲကဘာကြီးမှာကျွန်တော်တို့ energy နဲ့ပတ်သက်လာရင်Einstein တို့လက်ထက်ကလေးကကျွန်တော်တို့တွေဟာ energy တွေနဲ့ကျွန်တော်တို့ရှင်သန်ရုန်းကန်လှုပ်ရှားနေရတာပါအခုကျွန်တော်အခုလိုပြောနေနိုင်တာဟာမနက်ကကျွန်တော် breakfast နဲ့နေ့လယ် lunch စားရလို့ဖြစ်ပါတယ်မနက်စာနဲ့နေ့လယ်စာစားရဆိုရယ် energy ကြောင့်အခုပရိသတ်ကြီးကိုကျွန်တော်အခုလိုပြောနိုင်တာဖြစ်တယ်ပရိသတ်ကြီးအခုကျွန်တော် talk ကိုမြောက်ရီယာတစင်ကြည်နေနိုင်တာလေကျွန်တော်တို့လက်စစ်စွမ်းအင်တွေ energy တွေနဲ့ကျွန်တော်တို့ broadcasting လွှင့်ထုတ်ထားလို့ဖြစ်ပါတယ်အဲ့တော့ energy လို့ပြောရင်ဓာတ်ခဲတစ်လုံးကိုပရိသတ်ကြီးတွေ့ဘူးကြမှာပါကျွန်တော်တို့ဓာတ်ခဲမှာ positive ရှိပါတယ် negative ရှိပါတယ်အဖို့နဲ့အမပေါ့အဲ့လိုပဲကျွန်တော်တို့ energy လို့ပြောရင်နှမျိုးပဲရှိပါတယ်အပြုတ်သဘောစွန့်ရင်လည်းအဖြတ်သဘောစွန့်ရင်ဆိုပြီးနှမျိုးပဲရှိပါတယ်ကျွန်တော်တို့လူတွေတခါတချို့လူတွေကြီးတယ်ဟာဒီလားတာဗျာကားတွေကလည်းပိတ်တယ်ဟာပူနေရပဲရာသီဥတုကဟာဒီလူတွေဘာလို့လုံးနေမှမသိဘူးစသဖြင့်သူ့နားကိုရောက်သွားရင်ကျွန်တော်တို့ကစိတ်ပြက်ငြိမ်ငွေပြီးတော့ negativity zone လို့ခေါ်တဲ့ဒီအနှုတ်သဘော freeze ကိုရောက်သွားတယ်လို့ခံစားရတယ်သူဘေးနားကိုရောက်တော့ရတယ်ကျွန်တော်တို့ automatically အလိုလျောက်ကိုကျွန်တော်တို့စိတ်ထဲကြရတယ်လူကနှုံးချီသွားတယ်တချို့သူတွေကြောက်တွေးလိုက်တာနဲ့ရှင်ရှင်လန်းလန်းလက်ဆွဲနှုတ်ဆက်တယ်ဟာကိုလင်းသားညိုကြီးခင်ဗျတွေးရတာမင်္ဂလာရှိလိုက်တာဒီနေ့တော့ဖြင့်ခင်ဗျနဲ့တွေးဖို့တော့ကျွန်တော်တို့ထင်မထားဘူးအခုလိုတွေးရတာဘယ်လောက်ကောင်းလဲစသဖြင့်လူတယောက်ဟာတွေးလိုက်တာနဲ့ active ပေါ့တက်ကြွပြီး motivate လို့ခေါ်တယ်သူ့ကိုညင်လိုက်တာနဲ့ positivity လို့ခေါ်တဲ့ဒီအပြုသဘောစွမ်းရင်ညိုတွေးနေရပြီဆိုရင်တော့ဒါဒီအပြုသဘောစွမ်းရင်များတဲ့ပုံကူဖြစ်ပါတယ်ဥမာကျွန်တော်တို့အလုံးသိကြတဲ့အတိုင်းထိတ်တန်းဆရာတော်ဘုရားကြီးကြီးဆရာတော်ဘုရားကြီးကြီးရဲ့နိုင်ငံတော်ဆရာတော်ဘုရားကြီးကြီးကိုဖူးလိုက်ရတာနဲ့သူ့နားရောက်သွားတာနဲ့ကျွန်တော်တို့အလိုလျောက်ရှင်လန်းတက်ကြွပြီးတော့လူတည် motivate ဖြစ်သွားတယ်ဆိုတာကသူတို့နားမှာ positive energy တွေပြန့်လွင့်နေလို့ဖြစ်ပါတယ်ကျွန်တော်တို့ head ကိုခေါ်တဲ့နှလုံးသားနေပြီးတော့ဒီကျွန်တော်တို့ radiation ရှိပါတယ်လက်စစ်တန်လိုင်းလိုင်းတခုအဲ့ဒါကိုကျွန်တော်တို့သိပ္ပံပညာအရ head electromagnetic field လို့ခေါ်ပါတယ်ဒီကျွန်တော်တို့ရဲ့နှလုံးသားမှာရှိ head electromagnetic field ကကျွန်တော်တို့ရဲ့ဆယ်ဘေပက်လေလောက်ထိကျွန်တော်တို့ radio line တွေထုတ်လွှင့်နေတယ်လို့ကမ္ဘာသိပ္ပံပညာရှင်တွေအများစုကအတည်ပြုထားပါတယ်။ဒါကြောင့်ကျွန်တော်ဒီ positive energy ကိုဒီနှလုံးသားကနေကျွန်တော်လွှင့်ထုတ်နေတာဖြစ်တယ်။ဟောကျွန်တော်က positive energy တွေများလာရင်ကျွန်တော်ပတ်ဝန်းကျင်တွေကိုရောက်လာတဲ့လူတွေဟာအပြုသဘောစွမ်းအင်တွေများပြီးတော့မှကျွန်တော်တို့ win-win relationship လို့ခေါ်တဲ့နှစ်ဦးနှစ်ဖက်အကျိုးရှိတဲ့အောင်မြင်ပျော်ရွှင်တဲ့ဘဝဆက်ဆံရေးတွေကိုတည်ဆောက်နိုင်မှာဖြစ်ပါတယ်။ဟုတ်ပြီဒါဆိုရင်ကျွန်တော်တို့positive energy များအောင်ဘယ်လိုလုပ်မလဲကျွန်တော်တို့ခန္ဓာကိုယ်ထဲမှာလူတိုင်းလူတိုင်းစီမှာခွေးနှကောင်ရှိပါတယ်အဲ့ဒီခွေးနှကောင်ကပထမတစ်ကောင်ကအပြုသဘောခွေးလို့ခေါ်တဲ့ positive dog ဖြစ်ပါတယ်နောက်ခွေးတစ်ကောင်ကတော့ negative dog လို့ခေါ်တဲ့အပြက်သဘောခွေးဖြစ်ပါတယ်အဲ့တော့ positive dog လို့ခေါ်တဲ့အပြုသဘောခွေးနဲ့အဲ့ဒီ negative dog ကအများရန်ကိုက်တယ်တစ်ကောင်နဲ့တစ်ကောင်အများရန်ကိုက် positive dog နဲ့ negative dog ကအများရန်ကိုက်အဲ့တော့ပရိသတ်ကြီးအနေနဲ့အဲ့ခွေးနှကောင်ကိုက်ရင်ဘယ်ခွေးကိုနိုင်စေချင်ပါလဲကျွန်တော်လူတိုင်းပဲအပြုသဘောခွေးကိုနိုင်စေချင်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အနေနဲ့မိကွန်းတစ်ခုထပ်ရှိလာပါတယ်အဲ့ဒီကျွန်တော်တို့ရဲ့ positive dog ကိုနိုင်အောင်ဘယ်လိုလုပ်မလဲ feed your dog ကျွန်တော်တို့ရဲ့ခွေးကိုအစာကြွေးဖို့လိုပါတယ်အလုံးသိတဲ့အတိုင်းအပြင်လောကမှာခွေးနှကောင်ကရင်ဘယ်ခွေးနိုင်မလဲကျွန်တော်တို့ကလူကောင်ခန္ဓာကိုယ်ကြီးတဲ့ခွေးခွေးတန်မာတဲ့ခွေးထွားကြိုင်တဲ့ခွေးဒီခွေးကနိုင်မှာဖြစ်တယ်အဲ့ကျွန်တော်တို့ positive dog ကိုနိုင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ positive dog ကိုအစာများများကြွေးဖို့လိုပါတယ်သူ့ကိုတန်မာထွားကြိုင်နေအောင်ပြုစုထားဖို့လိုပါတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ရဲ့ negative dog ကိုအစာဖြတ်ဖို့လိုပါတယ်ရေဖြတ်ဖို့လိုပါတယ်အက်ကောင်ပိန်ဒီချုံနဲ့အာရင်ချိနေနေအောင်လှုပ်ထားဖို့လိုပါတယ်လက်တွေ့မှာတော့ကျွန်တော်တို့ကဗျောင်းမြန်ပါကျွန်တော်တို့တွေဟာ positive dog ကိုအစာကြွေးဖို့နေနေသားသားလူတိုင်းလူတိုင်းဟာကိုယ့်ရဲ့ negative dog ကိုပဲအစာနေတိုင်းကြွေးနေပါတယ်ကိစ္စတစ်ခုကိုလှုပ်တော့မယ်ဆိုရင်ဟာ
ငါလုံးမလုံးနိုင်ပါမလားလူငယ်လေးတယောက်ဆမ်မွေးနီးပြီဆိုရင်ဟာငါစာရီရမှရပါမလားဆမ်မွေးကြီးကြာရင်ဘယ်လိုလုပ်မလဲဟာစသဖြင့်ကျွန်တော်တို့က negative thinking တွေကိုကျွန်တော်တို့ရဲ့စိတ်ထဲကိုပေးနေခြင်းဟာကျွန်တော်တို့ရဲ့ negative dot ကိုဝါဖြိုးလာအောင်အစာကျွေးနေခြင်းဖြစ်ပါတယ်ကျွန်တော်လူမကိုယ့်ကိုယ်ကိုပြောတဲ့ self talk ဆန်ရှိတယ်ကိုယ့်ကိုယ်ကိုပြောတဲ့စကားကျွန်တော်အခုပါဇက်ကပြောနေတာကြတော့ physical talk ကိုခေါ်ပါတယ်အများကိုပြောတဲ့စကားအားလုံးပြည့်တက်ကြီးတိမှာပါကိုယ့်ကိုယ်ကိုစိတ်ထဲကပြန်ပြောနေတဲ့စကားတွေလူတိုင်းပြောမှုမှာပါအဲ့တော့ကျွန်တော်တို့ကအဆင့်အသုံးဆင့်ရှိတယ်ပထမဦးဆုံးက self talk ကိုယ့်စိတ်ထဲမှာကိုယ့်ဘာသာကိုပြောတဲ့စကားအဲ့ဒီ self talk ကနေအဆင့်တစ်ခုရောက်လာရင် physical talk ပါဇက်ကနေပြင်ပလောကကိုပြောတဲ့စကားအဲ့ဒီကနေမှကျွန်တော်တို့ကတကယ်လက်တွေ့လှုပ်ဆောင်မှုလို့ခေါ်တဲ့ physical action ဖြစ်လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က self talk မှာကျွန်တော်ဥမာဆိုပါဆိုကျွန်တော်အခုပြိဿကြီး detox ပြောဖို့အတွက်အခုတိုက်ပုံအနက်နဲ့ပစိုးနဲ့ဝတ်တယ်ကျွန်တော်စိတ်ထဲမှာကျွန်တော်အရင်ဆုံးပြောတယ်ဟာလင်းတိုင်းညောဒီနေ့ဒီညောင်ဒီ truck ကိုသွားရိုက်တဲ့အခါမှာတိုက်ပုံအနက်နဲ့ပစိုးဝင်ကောင်းမယ် self talk အနေနဲ့ပြောပါတယ်ဟောကျွန်တော်ဒီကနေဒီကိုအိမ်ရထွက်ခန်းဒီမှာကျွန်တော်တွေပဲတရားကိုကျွန်တော်ပြောတယ်ဟဲ့အောင်ရေးဒီနေ့တော့ငါညောင်ဒီ truck ကိုဒီအင်ကြီးလေးဝင်ကောင်းမယ်ကျွန်တော် self talk ကနေ physical talk ပါဇက်ကပြောတဲ့စကားဖြစ်လာပါတယ်အဲ့ဒီကနေအခုပြိတ္တကြီးကျွန်တော်မြင်နေရတဲ့အခုဒေညိုဝတ်ထားတယ်ဆိုတော့ physical action ဖြစ်တာဖြစ်ပါတယ်ထူးဆန်းတာကျွန်တော်တို့ရဲ့ physical talk ပါဇက်ကပြောတဲ့စကားတွေကရိုးသားမှုသိမ့်မရှိပါဘူးဥပမာကျွန်တော်လူတစ်ယောက်ကိုတွေ့တယ် ND တစ်ယောက်သူဝတ်ထားတာကြီးကတတော်ကြိုးကြောင်နိုင်တယ်ကျွန်တော်စိတ်ထဲမှာတော့ဟာ DND ဘယ်လိုဝတ်ထားတာလဲဒါပေမဲ့ကျွန်တော်ပါဇက်ကထွက်လာတော့ဟာ ND သိမ့်လာတာပဲကျွန်တော်တို့ physical talk တွေကမရိုးသားပါဘူးသို့တော် self talk ကအများကြီးရိုးသားပါတယ်ကိုကိုကိုစိတ်ထဲကပြောတဲ့စကားဟာကျွန်တော်တို့ဘယ်သူမှမကြားရတဲ့အတွက် 100% honest ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကတခါကျစိတ်ထဲမှာမဟုတ်တဲ့ negative စကားတွေပဲပြောမယ်ဆိုရင်ကျွန်တော်တို့ရဲ့ physical ပါဇက်ကထွက်တဲ့စကားတွေကလည်းမဟုတ်တဲ့မကောင်းတဲ့ negative talk တွေပဲဖြစ်ပါမယ်။ကျွန်တော်တို့ action တွေကလည်းလှုပ်ဆောင်မှုတွေကလည်း negative action တွေပဲဖြစ်ပြီးတော့ဘဝမှာကျွန်တော်တို့ကအောင်မြင်မှုကိုရတဲ့တလောက်မရမှာဖြစ်ပါတယ်။အကြိမ်များကျွန်တော်တို့ဒီ positive talk ကိုအစာကျွေးတဲ့အနေနဲ့ကောင်းတဲ့စကားတွေစိတ်တက်တက်ကြွစေမယ့်စကားတွေကိုကျွန်တော်တို့ကိုကျွန်တော်တို့ပြောနိုင်မယ်ဆိုရင်စိတ်ထဲမှာအစာပြောနိုင်မယ်ဆိုရင်ကျွန်တော်တို့ဘဇက်ကကျွန်တော်တို့ ਨੇ deal လုပ်ရတဲ့ပရိသတ်တွေကျွန်တော်တို့ရဲ့ customer တွေကျွန်တော်တို့ရဲ့လုပ်ဖော်ကိုင်ဘက်တွေကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့တငယ်ချင်းတွေကျွန်တော်တို့ရဲ့နိုင်ငံသူနိုင်ငံသားတွေကိုလည်းကျွန်တော်တို့ကကောင်းတဲ့စကားတွေပြောပြမှာပါဒါဆိုရင်ကျွန်တော်တို့ရဲ့ action လှုပ်ဆောင်မှုတွေဟာလည်းကောင်းတဲ့ action တွေဖြစ်လာပြီးတော့ကျွန်တော်တို့အနေနဲ့အောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုပေါင်းမြင်ပျော်ရွှင်တဲ့လူအဖွဲ့အစည်းတစ်ခုတည်ဆောက်နိုင်မှာဖြစ်ပါတယ်။လူတိုင်းကအပေါင်းကြီးပဲရှိနေမယ်အကောင်းကြီးပဲရှိနေမယ်လို့တော့ကျွန်တော်မဆိုလိုပါဘူး negativity လည်းရှိပါတယ်။ဒါပေမဲ့ကျွန်တော်တို့က everyone cannot perfect ပါ။လူတိုင်းကဘက်ပေါင်းဆုံးမပြီးပြည့်စုံပါဘူး။ဒါကြောင့်မို့ကျွန်တော်တို့က perfect man လို့ခေါ်တဲ့ perfect woman လို့ခေါ်တဲ့ဘက်ပေါင်းဆုံးပြီးပြည့်စုံတဲ့လူတွေကိုကျွန်တော်မွေးထုတ်လို့မရပါဘူး။ဖန်တီးလို့မရပါဘူး။ကျွန်တော်လည်း perfect မဖြစ်ဘူး။ပရိသတ်ကြီးလည်း perfect မဖြစ်ဘူး။အားလုံးဟာအတားကျဲရှိသလိုလူတိုင်းမှာအားနည်းချင်းရှိတယ်။ဘာဖြစ်လို့လဲကျွန်တော်တို့ကပုထုဇဉ်တွေဖြစ်လို့ဖြစ်တယ်။ Everyone cannot perfect ဒါကြောင့် we cannot create the perfect person ပေါ့။အဲ့တော့ဘက်ပေါင်းဆုံးပြည့်စုံတဲ့လူတွေကိုဖန်တီးလို့မရဘူး။ကျွန်တော်တို့ဘာတွေကိုဖန်တီးလို့ရလဲ။ perfect team တွေကိုတော့ကျွန်တော်တို့ဖန်တီးလို့ရပါတယ်။ But we can create the perfect team.ဘက်ပေါင်းဆုံးပြည့်စုံတဲ့အသင်းအဖွဲ့တွေကိုတော့ကျွန်တော်တို့ဖန်တီးလို့ရပါတယ်။အခုကြည့်နေတဲ့ပရိသတ်ကြီးမှလည်းတယောက်ချင်း perfect မဖြစ်ဘူး။ကျွန်တော်လည်း perfect မဖြစ်ဘူး။ဒါပေမဲ့ပရိသတ်ကြီးအားတာတဲ့အချက်တစ်ခုကကျွန်တော်လင်းတိုင်းညွန်အားနေချက်ဖြစ်တယ်ဆိုရင်ပရိသတ်ကြီးကကျွန်တော်ကိုဖြည့်ပေးလို့ရတယ်။အဲ့လိုပဲပရိသတ်ကြီးအားနေတဲ့အချက်တစ်ချက်ကလင်းတိုင်းညွန်ရဲ့အားတာချက်ဖြစ်တယ်ဆိုရင်ပရိသတ်ကြီးကိုကျွန်တော်ကဖြည့်ပေးလို့ရတယ်။အဲ့လိုနဲ့ကျွန်တော်တို့ကအယုတ်ဆက်တယ်လို့ကျွန်တော်တို့ရဲ့ team လေးအဖွဲ့အစည်းလေးကိုတော့ perfect ဖြစ်အောင်ကျွန်တော်တို့ဖန်တီးလို့ရတယ်။အဲ့တော့ကျွန်တော်တို့အကယ်၍မြန်မာ perfect team တွေကိုကျွန်တော်တို့အများကြီးဖန်တီးပေးလာနိုင်နေဆိုရင်ကျွန်တော်တို့ရဲ့ society လူအဖွဲ့အစည်းဟာ perfect society ဘက်ပေါင်းစုံပြည်စုံတဲ့လူအဖွဲ့အစည်းတစ်ခုဖြစ်လာမှာဖြစ်ပါတယ်။ယနေ့ American တို့ Britain တို့ super power နိုင်ငံတွေအားလုံးဟာဘက်ပေါင်းစုံပြည်စုံတဲ့လူတွေနဲ့ဖန်တီးထားတာမဟုတ်ပါဘူး။ဘက်ပေါင်းစုံပြည်စုံတဲ့ perfect team တွေနဲ့ဖန်တီးထားတာဖြစ်ပါတယ်။ဒါလေးကိုလည်းကျွန်တော်တို့ပြန်ပြီးတော့ဘဝအောင်မြင်ကြိုးစားတဲ့နေရာမှာဂရုပြုတင်ပါတယ်။တချို့ကျွန်တော်တို့နိုင်ငံမှာဒီ negativity နဲ့ပတ်သက်ပြီးတော့တော်တော်များများဟာဒီအဆိုးမြင်တဲ့အပိုင်းတွေရှိပါတယ်။ဒါလေးတို့ကျွန်တော်တို့ positivity ဘက်ကိုဘယ်လောက်ထိတွန်းပို့နိုင်ရင်ကျွန်တော်တို့ဘဝမှာအောင်မြင်မှုအတော်တန်ရလာနိုင်ပါတယ်။ရှိပါတယ်ကျွန်တော်တို့အခုမှဘဝဆိုတဲ့ energy base ကိုမောင်းနေတဲ့အချိန်မှာကျွန်တော်တို့အနေနဲ့ဒုတိယမြောက်ရှိရမယ့်အရေးကြီး